အင်အားပြပွဲနဲ့ကုန်စည်ပြပွဲအတွင်းမှာကချင်စစ်ဘေးရှောင်ကလေးတွေအတွက်လူရန်နိုင်မှုပကြီးပပုပညာရှင်တွေကပြာခန်းနေနဲ့ဝင်ရောက်ပြသနေပါတယ်ဒီသတင်းကိုတော်လေးလေးမောင်ကပေးပို့ထားပါတယ်ရှင်ဒီဇင်မာ23ရက်နေ့ကစပြီး16ရက်နေ့အထိတက်မတော်ခမ်းမမှာပြသနေတဲ့ဒီပြာခန်းပေါင်း120ထဲမှာအများဆုံးကအင်အားအယောင်မြင့်တင်ဖို့အတွက်ပြုလုပ်တာပါစောက်လို့ရေးသုံးအိမ်ဆောက်ပစ္စည်းအင်အားကွန်ဒိုအယောင်ပြာခန်းလူသုံးကုန်ဖက်ရှင်လျှက်စအယောင်ပြာခန်းတွေထဲမှာထူးထူးခြားခြားဝင်ရောက်ပြသတာကပကြီးပြာခန်းဖြစ်ပါတယ်ပထမတစ်ချိန်ဟိုလျှက်ပကြီးဇာဖွဲ့လှူဒန်းခဲ့တာတော့ဝကျ9သိန်းကျော်ရရှိခဲ့ပါတယ်ကျွန်တော်တို့ဒီဘွဲမှာတော့ကျွန်တော်10သိန်းကျော်ရရှိမယ်လို့ကျွန်တော်တို့ကမျှော်မှန်းပါတယ်ခင်ဗျာပုံလူပကြီးရုပ်ပြောင်ပကြီးဆရာတွေဖြစ်ကြတဲ့ကုရွှေမြင့်ကိုကျော်မိုးအောင်ကိုတာဆန်းကိုစိုးပိုင်ကိုကျော်မင်းတို့ရဲ့ပကြီးတွေရောင်းချရတဲ့ငွေ90ရာခိုင်နှုန်းကိုကချင်စစ်ဘေးရှောင်ကလေးတွေရံပုံငွေအဖြစ်လှူဒန်းတော့မှာဖြစ်တယ်လို့ပြပါတယ်ပြီးတော့ကချင်စစ်ဘေးရှောင်ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာဒုက္ခတွေကိုယ်ပိုင်းဆိုင်ရာဒုက္ခတွေမှုဖွလုံရေးဒုက္ခတွေကတော့ပြောပြလို့မကုန်နိုင်တော့အောင်များများကြည်ကျဲလာပါတယ်ဒါပေမဲ့ကျွန်တော်တို့တက်ဆွမ်းလေပညာလေးတွေနဲ့အုတ်ချက်တဲဝင်းပမာအရေတစ်ဖက်လောက်ပမာဏလောက်ပဲဖြစ်ဖြစ်သိငယ်တဲ့ပမာဏလောက်ဖြစ်ဖြစ်ကျွန်တော်တို့ကဒီကလေးငယ်တွေကိုကိုချင်းစာတွေဆိုတဲ့အကြောင်းကလေးငယ်တွေအတွက်ကျွန်တော်တို့ကတက်ဆွမ်းလေပညာနဲ့ထောက်ကူပြုရဆိုတဲ့အကြောင်းစိတ်တည်းရရာထောက်ခံအားပေးပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့တက်ဆွမ်းသမျှတော့ကူညီပေးတာဖြစ်ပါတယ်ဖွင့်ပွဲနေ့နဲ့ပိတ်ပွဲနေ့တွေမှာစာရေးဆရာမကြီးဒေါက်ခင်ဆွေဦးနဲ့စာရေးဆရာကြီးမင်းယူဝေတို့ရဲ့ဘဘူးပုံလူကိုပြည်သူတွေရှေ့မှာထုစစ်ပြီးဂုဏ်ပြုတော့မှာဖြစ်ပါတယ်အဲ့လိုကျွန်တော်စီကိုလားလေလာတာမရှိတဲ့လူတွေရှေ့မှာဆရာမကြီးရဲ့ပုံလူကိုအခုပဲထိုင်အခုပဲပုံလူပြီးသွားမယ်အခုပဲပကြီးပြီးသွားမယ်အခုပဲပုံလူဘဘူးပြီးသွားမယ်ဆိုပြီးတော့ကျွန်တော်ရဲ့အမှုပညာကိုဟိုချပြခွင့်ရတာလေအများဝမ်းသာစရာကောင်းပါတယ်တမရော်ခမ်းမကုန်းစီပြပွဲတွေမှာဒီလိုပကြီးပြကန်းသွင်းပြတာကဒုတိယအကြိမ်ဖြစ်ပါတယ်ကျမလေးလေးမောင်မ